ใช่ปีป่ามิตาลีเนี่ยทาไปใช่ปีป่าใช่ไปเลยมิตาทาไปอยู่ใช่ปีเลยเลิกปีเลยบ่เนาะทําไมกูอยากจะกูบ่รู้ပြောแค่อ่ะเลยสรอกอะตัวละกะละกะใช่คนไหนอยู่หรอมใช่เลยสรเลยอันนี้ทาไม่ผิดตัวเหรอโหใส่ไม่กลางเลยผิดแต่บ่เนาะไอ้นอกไปจะอาจารย์หมู่ไอ้โพสต์นี่โดนผิดอ่ะโหหลุไรหลุไรมาตําโพสต์สรอกရှိတယ်ตู้เนี่ยตําโพอไตกูบักก็เลยโลจินเนี่ยมะล่ะกูบักก็โลจินเนี่ยสุชิงตําโพตะคู่ไปပြီးတော့ညှိနှိုင်းပြီးတော့ဒီလူเนี่ยပေါင်းစီပြီးတော့ကောင်းကောင်းတော့ reset ကိုရခဲ့มาလीเนาะအဲစစကြာချင်းကတော့ဝမ်းနေရပေါ့เนาะအဲဒါပေမဲ့ချွတ်ကြတော့ချူးစီကိုလူတိုင်းရိုက်လာပြောတာမဟုတ်တဲ့အတွက်ကြောင့်လို့အော်မဖြစ်နိုင်ပါဘူးလေဆိုပြီးတော့ပြန်ပြီးတော့ cover လုပ်ပြီးတော့စေတနာကိုကစေတနာထားမြတ်တက်ထားပြီးတော့လုပ်ပြလိုက်ကြပြီเนาะပြမဆုံးမဟုတ်ဘူးဟိုများပြီပေါ့เนาะများပြီဆိုတော့เจมောင်းများสอดิโลမျိုးပြောခံလာရဆိုတော့ဟာမဖြစ်တော့ဘူးကိုတံမိုးကိုမြင့်မရတော့မယ်ဆိုပြီးတော့တချို့ခင်းနေမင်းနေတူတယ်အများကြီးရှိရတောင်းမှန်နေစာလေးပဲတင်လိုက်တာပါအဲ့လိုမျိုးပေါ့ဟာဒီနေ့ပြန်ပွဲလေးတက်ရပြီအကြောင်းရတော့ Facebook မြန်မာ2024ပေါ့เนาะဒီပွဲလေးကဂျူလီလာတဲ့လောက်တော့ LGBT ရဲ့အကောင်လုံးကိုအကန့်အသတ်မရှိဘဲနဲ့အခွင့်အရေးတစ်ခုပေးရတဲ့အတွက်ကြောင့်မလို့အဲ့ဒါလေးကိုလည်းပြမတစ်ချက်စိတ်ဝင်စားတယ်ဒုတိယတစ်ချက်ဂျူရဲ့ချစ်ရတဲ့တငယ်ချင်းလေးပြန်ပွဲဝင်ရွှေရုံလေးလာအပ်ပေးရဖြစ်ပါရှင်ဂျူကလည်းအရင်ဆုံးရဲ့ LGBT တွေကိုဒီ Beauty Page ရဲ့เทมวงค์ beauty queen เนี่ยไม่ผิดขึ้นเนี่ยอ่ะอัปเดตล่ะแค่อ่ะป่ะเนาะครับดีตะกายนี่เหมือนวินจิสอยัง excited ဖြစ်သွားอ่ะสอโกรงอ่ะแหละที่ media interview มาဆိုလို့ရှင်ยังสิทธิ์ดีลงช้าแก่อ่ะดิไอ้ခံစားချက်လေးကိုပြင်ရပါတယ်ตะนิด princess เนี่ยตะนิดတော့အချိန်တောင်းထားပါတယ်ไอ้ตะนิดပြီးလို့ရှင်အကောင်းဆုံးပြင်လာခဲ့ပါတယ်ဟုတ်လုံးဝဟိုဒီ strong look เนี่ยကိုပြင်လာခဲ့ပါတခြားပြင်ဆင်နေပါတယ်ခေါင်းစားအခြေစုံလူတွေသိမရှိတခြားဒီ language ပိုင်းနဲ့ပတ်သက်ပြီးတော့လည်းအများကြီးပြင်ဆင်နေရယ်တင်းနှန်းတွေအများကြီးတက်ဖို့ရှိပါတယ် beauty ပိုင်းနဲ့ပတ်သက်ပြီးတော့လည်းအများကြီးပြင်ဆင်နေပါရှင်အဓိကတော့ဟိုအမရယ်ဟိုအမြဲတမ်း perfect ဖြစ်နေရတူတော့ပဲရှိမယ်ပေါ့နော်ဆိုတော့ choose မှာအားနည်းချက်လေးလည်းရှိရယ်အဲ့လိုပဲအသက်ချက်လေးလည်းရှိရယ်အားနည်းချက်မရှိမဟုတ်ရှိရယ်အဲ့အားနည်းချက်လေးကို choose မှာရှိရယ်အသက်ချက်နဲ့ဟုတ်ပါအောင်အများကြီးစူးစမ်းခဲ့ရပါတော့ခုလိုအပ်ချက်တော့ကိုတည်ရပါရှင်ဟုတ်အဲ့တော့အများကြီးထပ်ပြီးတော့ဒီခံပတ်ပြင်လာတဲ့အခါကျလို့ရှင်လေလိုအပ်ချက်မရှိအောင်အများကြီးပြင်ဆင်ပြပါတယ်ဒါတလို့တော့ချူ MTV လေးရိုက်ပေးနေတယ် MTV တပုတ်တော်ထွက်တာမှကြာသေးပါတော့ကိုကြော်ပိုင်မှုနဲ့ Mary Me ဆိုတဲ့ song လေးထွက်ထားပါတယ်အဲပြီးတော့ရှေ့ဆက်ပြီးတော့လေ MTV ထပ်ရိုက်ဖို့လက်ခံထားပါတယ်ပြီးတော့ commercial လေးလက်ခံထားတယ်ပြီးတော့ဘလို့ပွက်တက်လေးတက်ပြီးဖို့ရှိပါတယ်ဟုတ်အဓိကတော့ကျူလေးတို့ဒီအနုပညာအတိုင်းမှာပေါ့နော်တယောက်တယောက်ခင်မင်ကြရင်းနှီးကြရဲမိသားစုတွေလို့သွားကြရဲပေါ့နော်ဆိုတော့တယောက်အခက်ခဲဖြစ်ရင်တယောက်ကကူညီပေးမယ်အဲဆိုတော့ဒူတွေကြီးပဲပေါ့နော်ဒီအနုပညာလောကမှာဒါပေမဲ့ဟိုအဲ့လိုကူညီပေးလိုက်တဲ့ချိန်ပေါင်းများစွာအခါပေါင်းများစွာလို့ artistry မယူဘဲနဲ့အဲ့လိုမျိုးကူညီပေးရများတဲ့ခါကျတော့ရှင်ကိုကအဲ့ဒီထဲကိုအတူရောက်သွားရဲပေါ့နော်နောက်လာမဲ့ဟာဆိုလို့ရှင်လေအမြင် artifice ကိုနှိမ်မီးယူယူမယူလို့ရှင်ဟိုရှိုက်ပေးပါမိသားလေးနဲ့ထားပြီးရှိုက်ပေးပါရိုက်ပေးတယ်မိသားထားပြီးရိုက်ပြီးတယ်အလုပ်ပြီးရပေါ့နော်ထားမဲ့ကိုရကျအခုဘလို့ပြောခံရလဲဆိုတော့အတူကလကလကရခေါ်ရရုံတော့ရှားရယ်ဆိုရက်အနေထားမျိုးဖြစ်သွားတော့ဟိုစိတ်မကောင်းလည်းဖြစ်တယ်ပေါ့နော်အဲ့နောက်ပိုင်းကျအကြောင်းမို့လဲအဲ့ post လေးကိုတင်ပြတာစစကြာချင်းကတော့ဝမ်းနေရပေါ့နော်အဲဒါပေမဲ့ချူကကျတော့ချူးစီကိုလူတိုင်းရိုက်လာပြောတာမဟုတ်တဲ့အတွက်ကြောင့်မလို့အော်မဖြစ်နိုင်ပါဘူးလေဆိုပြီးတော့ပြန်ပြီးတော့ cover လုပ်ပြီးတော့စေတနာကိုကစေတနာထားမြတ်တက်ထားပြီးတော့လုပ်ပြီးလိုက်ကြပြီနော်ဒီစိုက်ဆိုဆိုရှင်ဟုတ်ဟိုလူတိုင်းလူတိုင်းမှာတံပိုးဆိုတာရှိတယ်။သူ့ရဲ့တံပိုးအတိုင်းကိုယ့်ဘက်ကလည်းလိုချင်တယ်မလား။ကိုယ့်ဘက်ကလိုချင်တယ်ဆိုရှင်တံပိုးတစ်ခုပေးပြီးတော့ညှိနှိုင်းပြီးတော့ဒီလူနည်းကပေါင်းစီပြီးတော့ကောင်းသော reset ကိုရခဲ့မှာလीနော်။အဲ့လိုမျိုးဖြစ်စေချင်တာပါအဓိကတော့။ပြမဆုံးမဟုတ်ဘူး။ဟိုများပြီပေါ့နော်။များပြီဆိုတော့ချိန်ပေါင်းများဆိုတာဒီလိုမျိုးပြောခံလာရဆိုတော့ဟာမဖြစ်တော့ဘူးကိုတံမိုးကိုမြင့်မရတော့မယ်ဆိုပြီးတော့တချို့ခင်းနေမင်းနေတူတွေလည်းအများကြီးရှိရတောင်းမှန်တဲ့စာလေးပဲတင်လိုက်တာပါအဲ့လိုမျိုးပေါ့မရှိဘူးမရှိဘူးအစတည်းကစေတနာဆိုတာကိုဘက်ကဟိုဘယ်လိုပြောမလဲပြန်ပြီးတော့သူများစီကပြန်လိုချင်လို့လုပ်ပေးလိုက်တဲ့အရာမဟုတ်ဘူးကိုဘက်ကစေတနာနဲ့လုပ်ပေးလိုက်တယ်ကုညီပေးလိုက်တယ်ဆိုတဲ့အရာပေါ်မှာဟိုကိုဘက်ကဘာမှပြန်မလိုချင်လို့လုပ်ပေးလိုက်တာအမှန်ပဲလေဒါပေမဲ့အဲ့ဒီပေါ်မှာတော့ဟိုတံပိုးဆိုတာနားလည်ရမယ်လေတစ်ဖက်ကပေးလိုက်တဲ့စေတနာတစ်ဖက်ကအတိမတ်ပြုတ်ရယ်ဆိုရှင်အဲ့တံပိုးနားလည်ရမယ်အဲ့ဆိုလို့ရှင်ကိုရမအဲ့လိုမျိုးမပြောသင့်ဘူးလို့ထင်တယ်ပေါ့နော်အဲ तू ကအဲ့လိုမျိုးလက်ခံအောင်ခေါ်ပြီးရှိုက်လို့ရနေပြီအဲ့လိုပုံစံမျိုးကြီးကြားရတဲ့ခါကျတော့အဆင်မပြေဘူးလေဟုတ်အာဒီလိုပါပဲရွှေရှင်ကောင်ဆိုရှင်စားဖို့လာခဲ့ရဟိုဘယ်လိုပြောမလဲခြေလမ်းလေးတန်းလိုက်ပြီဆိုတာနဲ့အဲ့ခြေလမ်းမှာဘာဖြစ်နေပြီလဲဆိုပြီးအမြင်ထောက်ထောက်ကြည့်ပြီးတိုက်ခတ်ခံခဲ့ရတယ်ဆိုတော့တိုက်ခိုက်နေပတ်သက်ပြီးတော့လည်းအရန်ယိုးနေပါပြီအဲအဓိကကတော့အတိုက်ခတ်မခံရမှတော့ကြောက်နေပြီဘာဖြစ်လို့လဲဆိုတော့ဟုတ်တယ်မဟုတ်တယ်ဘာဖြစ်လို့ဆိုတော့သူတို့ပြောတဲ့တိုက်ခိုက်ခြင်းနေ
ပြောဆိုခြင်းနေအဲ့မန်နေလဲချူဖတ်တယ်နော်ကမန်နေလဲဖတ်တယ်ဆိုတော့အဲ့ရနေပြန်ပြီးတော့အားပြန်ပြွာချူကအဲ့လိုလူမျိုးဖြစ်တဲ့အတွက်ကြောင့်မပြောမှတော့ရမ်းကြောက်တယ်အဲ့တော့မှကိုယ့်ရဲ့လိုအပ်ချက်ကိုလည်းကိုသိရမှာလေဟုတ်ကျေးဇူးတင်တာကျေးဇူးတင်တယ်ကို့အမြဲတမ်းလူတယောက်အမြဲတမ်းအကောင်းနိုင်ကြီးပဲပြောနေလို့လည်းမရဘူးရမ်းမြောက်တတ်သွားမှလေသိရမလားအကောင်းနိုင်ကြီးပဲပြောခံနေရတဲ့သူတယောက်ကအားနေချက်ကို့အားနေချက်ကိုမသိတော့အဲ့လိုမျိုးဖြစ်သွားမှလေဆိုတော့ကျေးဇူးအများကြီးတင်တယ်ကောင်းခြင်းပဲဖြစ်ဖြစ်ဆိုခြင်းပဲဖြစ်ဖြစ်ရွှေချွင်းကိုချစ်တည်ဖြစ်စေမုန်းတည်ဖြစ်စေဝေမံပြောဆိုဝေမံပြောဆိုပြရလေးတွေတကယ်ကျေးဇူးတင်ပါတယ်လို့ဟုတ်အဲချူချောင်းအားမျိုးတွေတော့မရှိဘူးပေါ့နော်ချူကတော့ဘလို့တတ်မှတ်ထားလဲဆိုတော့အခုနဆိုလို့ရှိရင်ပဲဒီ Facebook မြန်မာပြိုင်နေချူချစ်ရတဲ့တငယ်ချင်းဆိုလို့ရှိရင်လည်းအမြင်သူ့ကိုဘယ်နှမဘာလို့အပ်လဲဘယ်လိုလုပ်ရင်ဘယ်လိုဖြစ်မလဲပရိသတ်ပေါ်ဘယ်လိုချပြရမလဲကိုယ့်ရဲ့ look ကဘယ်လို look လဲကိုယ်နဲ့ကိုယ်နဲ့နှစ်ချာနဲ့ light မဲ့ fashion မျိုး make up မျိုးဘယ်လိုစီစဉ်မယ်ဆိုတာအစချူကဘယ်လိုမျိုးပြောပြရပေါ့နော်အဓိကပြောရမယ်ဆိုရှင်ဟိုချူကလက်ဆွဲခေါ်ချင်တာတကယ်ရည်ချင်းရှိရတကယ်တော်တယ်တကယ်ထမြက်တယ်ဆိုတဲ့သူတွေရှိလို့ရှင်အမြဲလက်ဆွဲခေါ်ချင်တာဖြစ်တဲ့တကြောင်မလို့ဟိုကိုကိုနိုင်ကတော့အဲ့လိုမျိုးပုတ်ချချင်တဲ့သူတွေတော့မကြုံခဲ့ဘူးပါဘူးဟုတ်လူတိုင်းကတော့အဲ့လိုမျိုးထားနိုင်ဘူးလေဘာလို့လဲဆိုတော့တချို့မြင်ဘူးတယ်ပြန်ချဘူးတယ်တချို့သူတွေဆိုလို့ရှင်သူတို့နေရာကိုတခြားသူတွေရောက်လာမှအရန်ကြောက်ကြတာသူတို့နေရာကိုဖယ်ပေးလိုက်ရမှအရန်ကြောက်ကြတာအဲ့လိုမျိုးလေးရှိတာပေါ့နော်မချို့ကတော့အဲ့လိုမျိုးမရှိဘူးတက်လာခဲ့အရေးကြီးလို့ရှင်ဘယ်လိုလုပ်ပြီးဘယ်လိုလုပ်ပြီးခုနပြောဆိုလို့ပြောတာအများကြီးပြောပြရဲအများကြီးကိုယ့်ရဲ့အတွေ့အကြုံကို sharing လုပ်ပေးတယ်ဆိုတော့တို့နေရာတစ်ခုရသွားပြီဆိုလို့ရှင်လည်းကိုယ်ကြည့်ပြီးအာကျေနပ်လဲအပေးချင်တာအဓိကအဲ့လိုမျိုးလေးဖြစ်နေတာပေါ့နော်ဟုတ်အဓိကတော့ချိုးကိုနိုင်ကလည်းတွေ့ကြုံခဲ့ပြီးပြီခက်ခဲလည်းအများကြီးရင်ဆိုင်ပြီးသွားပြီပြန်မွေးနဲ့ပတ်သက်ပြီးတော့လည်းအတွေ့အကြုံကြီးရှိလာပြီးဖြစ်တဲ့အတွက်ကြောင့်မလို့ဒီတက်လာမဲ့ junior လေးပုံမှန်လည်းအများကြီးပြောပြပေးခြင်းနဲ့တွင်ပေးခြင်းနဲ့ sharing တွေအများကြီးလုပ်ပေးခြင်းပါဟုတ်ကချေရတော့ကြောက်သေးပါပဲကြောက်သေးပဲဖြစ်တတ်နေရယ်ကိုကိုကိုအဓိကချစ်နေရယ်ပေါ့နော်အဲဘယ်လိုပြောလဲဟိုလူတယောက်ကိုပေါ့နော်ကိုကိုကိုချစ်တာထက်ပို့ပြီးတော့တစ်ဖက်လူကိုအများကြီးခူးဆိုင်ပေးရတဲ့ခါကြောက်လို့ရှိရင်ကိုဘက်ကအချိန်ခုကြာလာတဲ့အခါမှာဖြစ်လာလဲဆိုတော့ဟိုထိခိုက်စရာလေးဖြစ်လာတယ်ပေါ့နော်ကို့အတွက်ရှေ့ဆက်ရှောက်မယ်လမ်းမှာကိုရဲ့ဒီနေ့ဘီမင်းဖက်ဘီမင်းဖက်ဘာလုပ်မလဲမင်းဖက်ဘီနောက်နေ့ဘာလုပ်မလဲဆိုတော့ပလန်တော့မချမ်းနိုင်သူ့အတွက်သူ့အတွက်ဆိုတာကြီးပဲခေါင်းထဲမှာရှိနေတယ်ကြောင့်မလို့ကို့အတွက်အများကြီးမကြည့်ပေးနိုင်ဖြစ်တဲ့ကြောင့်မလို့အဲ့တော့ကို့ကိုယ်ကိုယ်ပဲချစ်တာအကောင်းဆုံးပါတော့အဲ့လိုလူမျိုးနဲ့တော့မကြုံခဲ့ဘူးပေါ့နော်ဟိုကိုကဒီလိုတရားပေးလိုက်ရင်သူ့ဘက်ကအဲ့လိုမျိုးတရားနဲ့ထိုက်တန်နေကို reaction လေးရပြန်လာပေါ့နော်အဲ့လိုမျိုးလေးကိုကကန်ကောင်းတယ်လို့တော့ပြောမှမသိဘူးအဲ့လိုမျိုးလေးရောရှိပါတယ်ဟိုအဖူဖြစ်ခါပြူပြီးလုံးဝ neglect လုပ် ignore လုပ်ခံရတာမျိုးတော့မရှိပါဘူးဟုတ်အဓိကတော့ဟိုသူဒီအခုထိလည်း interview မှာဖြေနေရတော့နော်ရှေ့မှာလည်းသူဖြေခဲ့ပါတယ်သူဒီ DJ artist တယောက်ဖြစ်တယ်ဆိုတော့သူ့ရဲ့ career နဲ့သူ့ရဲ့career ကကြတော့တန်တောက်ကလုံးဝ opposite လို့ဖြစ်နေတာပေါ့နော်။ तू ကအဲ့လိုညဘက်ထွက်ပြီးတော့သူရဲ့အလုပ်တက်သူအများကြီးစူးစမ်းရဲ။သူကကြတော့ညဘက်တွေမှာပွဲတက်တွေရှိရဲ။ခါကျညဘက်တွေ next scene တွေပါရဲ။ခါကျရရှိရဲပေါ့နော်။ career ချင်းတန်တောက်မတူတော့လူညှိနှိုင်းရလေးရှိရဲပေါ့နော်။အဓိကကတော့အဲ့ဒါပါပဲ။တန်တောက်ဟိုနားလည်မှုနေယူပြီးတော့လန့်ခွက်လိုက်တာပါ။လန့်ခွက်လိုက်လာလဲတချို့ဆိုရှင်လန့်ခွက်ပြီးရှင်တန်တောက်ကဒဇိန်လို့ဖြစ်သွားကြတာလေ။ဒါပေမဲ့သူကကြတော့အဲ့လိုမဟုတ်ပါဘူး။အတယောက်လိုအပ်ချက်တယောက်ထောက်ပြရတယ်တုံတင်ပြီးရဲတရက်ကိုတရက်နားလည်ပြီးရဲစပုတ်တင်ပြီးရဲခွန်အားကြီးပြီးနေတော့မှာပဲတငယ်ချင်းနေနေပါအဲဖြစ်တယ်အဲ तू ကဟိုရှင်းရှင်းနဲ့တူတူ relationship တစ်ခုဖြစ်သွားတော့မှာတူဒီ social media ပေါ်မှာ media နေတစင် तू အဲ့လိုမျိုးဖြစ်သွားတဲ့ဟာကြတော့သူ့တက်လုံးဝဟို changes လုံးဝပြောင်းပြန်လန်လိုက်လို့ဖြစ်သွားတော့အဲ तू နေနဲ့စိတ်အနှောက်အယှက်ဖြစ်တာလေးတွေလည်းရှိတယ်ဒါပေမဲ့အဲ့ဒါကို तू ချိုးကိုမပြခဲ့ဘူးเนาะအဲချိုးရှင်းမှာ तू အဆင်ပြေရဲ तू ရတယ် तू ရင်းဆိုင်မယ် तू ကြိုးစားမယ်ဆိုရဲပုံစံမျိုးလေးပြခဲ့တော့ကလေးဝန်တာပါပြီးတော့အားလည်းနားပါပါတယ်အဲအဓိကတော့ဟိုတနေ့တရားခုနပြောသူပဲလန်ခွက်လိုက်တာတော့ career ချင်းမတူလို့ပေါ့နော်ဟိုသူကတော့စိတ်ထဲမှာဘလို့တတ်မှတ်ထားလဲဆိုတော့သူနဲ့မှမဟုတ်ဘူးဟိုဘသူနဲ့ပဲပြပြပေါ့နော်ဟိုတနေ့တရားကရေဆက်ပါလို့ရှိရင်ကိုလန်ကိုရှောက်ကြရမယ်သူဆိုတာဒါရေဆက်ပါလို့ဆုံးခွေးကြရတယ်တနေ့တရားရေဆက်ကုန်သွားရင်ကိုလန်ကိုရှောက်ရမယ်ဆိုတာအဲ့အတီတော့အမြဲတမ်းကောင်းနေရိုက်သွင်းရလို့ပါဘလိုပြောင်းလဲတော့ရဖြစ်လဲဆိုတော့အခု loser ကိုရဲ့စိတ်ချနေရဘလိုဖြစ်နေလဲဆိုကိုထက်အသက်ကြီးနေတူဘလိုနဲ့စိတ်ရိုင်းနေတူဖြစ်တွေ့တာအမ်တွေ့သေးပါဘူးရှာလုံးလားမရှာပါဘူးအခုရှာနေတာ strong ဖြစ်နေတာဒါအခုချိန်ရပါဘလို့ဘလို့အဲဘိုးကြီးကို
ช่วยจริงไม่จริง No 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 อะไรไม่ห่อกูอะไรไม่ห่อกูเนี่ย career เนี่ยปัดตับอยู่อ่ะกูจริงนะไม่ห่อกูกูมากู career กูก็งอทิ้งไหนเนี่ยยี่สิบคู่ชีสอ่ะกูยังเนี่ยอยากจะที่อ่ะกูมีคู่พี่ว่าที่อ่ะนะกูเนี่ย career ด้วยอันใหญ่โหตัดแล้วหมดด้วย No อะไรไม่ลงอ่ะไม่ห่อกูไปนะมากูเช่าหนี้เนี่ย career มาไปหามาเลยไปหาแม่เนี่ยไปหากองไปหากองเนี่ยสอไปหน้านี่เลยทอปยาปิเมอะไรเหมือนพัฒนาเตียวตัวขึ้นน่ะป่ะครับอะอธิกะก็တော့ဟိုดูเตียวเนี่ยเตียวก็တော့ไม่ดูเลยไม่ดูเลยป่ะเนาะบัวရှင်ตันลายปုံชินไม่ดูจ้าอูชั่วก็จ้าง่ายๆนี้แหละดิอะเพเนี่ยเมียก้วยตัวอ่ะสรเอามิมิเนี่ยแหละดูๆหนีเกียอ่ะสรโหดิโหกูอากูแม้สรุษินเลยกูไปมาอากูแม้สรุษินมิมิเว้ยชื่อมั้ยกูใส่แต่จาปโยเลยนี่สรุษินเลยพี่มาเลยมิมิเว้ยชื่อไอ้คาจ้าတော့กูอยวยยောက်ลาไอ้คาจ้าတော့กูเนี่ยพัฒนาเตียวยืมมั้ยสรุษินกูถ้าอัตจี้ให้ดูเว้ยช่วยพี่มั้ยแท้มาไอ้กูถ้าเกเรสรเอาช่วยพี่ล่ะป่ะสรပြန်ပြောအဲဆိုပြီးလောက်ကိုရေရနားလည်ပြနိုင်တယ်ဟုတ်ကိုအဓိကတော့နားလည်ပြနိုင်မယ်ကိုချစ်ပေးရမယ်ကိုကဖခင်မြတ်တန်ငတ်ခရရဲ့ဒီဖြစ်တဲ့တကြောင်လို့အဖေတယောက်လိုလည်းချစ်ပေးရမယ်ကိုတယောက်လိုလည်းချစ်ပေးရမယ်ချစ်သူတယောက်လည်းချစ်ပေးရမယ်အဲ့လိုလူမျိုးပဲဦးစားပေးရခြင်းပါပါအားလုံးဆောင်မြော်နေကြတဲ့အတိုင်းပဲအကုန်လုံးကခံပတ်လာစီခြင်းနဲ့ချူလေတိချပြင်ဆင်ပြီးတော့ခေါင်းစားချီအဆုံးတိတိချာချာlanguage buying or beauty buying or အခုဆိုရှင်သူ business နဲ့ပတ်သက်တာကြီးအများကြီးလေးလာနေရပေါ့နော်အကိုယ်တိုင်အနုပညာလုပ်လေးခဏနားထားရဲ့အကြောင်းရင်းရလဲအဲ business ဘက်ကိုလေးတွားချင်နေရဲ့လေးလာချင်နေရဲ့တင်ယူနေရဲ့အခြေအနေဖြစ်တဲ့အတွက်ကြောင့်မို့ခဏလေးနားထားပါရဲ့အဲ့တော့အကမ်ပတ်ဒီတနေ့တွင်ပြန်လာတဲ့ခါကြဆိုရှင်လေအလုံးမထင်မှတ်ထားတဲ့ပုံစံနဲ့လုံးဝ perfect ဖြစ်နေအောင်ပြန်လာခဲ့ပါမရှင်